မင်္ဂလာပါမေရီဘာမစ်ဘီဒီဘလော့ကနေပြန်လဲကြိုဆိုလိုက်ပါရယ်ဆိုတော့မေရီခုတ်လော့ဗီဒီယိုလည်းမတင်နိုင်ကြရေဆိုတော့တတိယနေကြရေမလားဆိုတော့ဒီနေ့မေရီကမတ်စကာရာ tips and hacks တွေအကြောင်းကိုပြပြပေးမှာဖြစ်ပါတယ်ဒီနေ့မေရီယူထားတဲ့အဓိက product တွေကတော့ Bella ရဲ့ပြောင်းပြိုင်ဖြစ်နေ Bella ရဲ့ Superstar Eyelash Mascara လေးအကြောင်းပဲဖြစ်ပါတယ်ဒီဟာလေးဟာမေရီဖူးဖူးရဲ့ကြော်ညာထွက်ကလေးရနေမေရီလည်းအရန်သဘောကျနေရဲ့ပြီးတော့မေရီလည်းသုံးချင်တယ်ဒီ Mascara လေးကဆယ်ဆပူထူရဲ့ပြီးလို့ရှိရင်တာမန်ထက်50ပူပြီးတော့ရေစုခန့်တယ်သူက vitamin E နဲ့ biotin effect ပါတယ်သူကြောင့်မျက်တောင်ပူထူပိုကော့စေလို့ပြောတယ်အဲဆိုတော့မေရီခုနကနေ tips and hacks လေးမှာစမ်းကြည့်မယ်เนาะ okay let's go tip number 1 mascara ကိုအထုပ်အတွင်းမလုပ်ဘဲဝိုက်ရိုက်ထုတ်ပါဘာဖြစ်လဲဆိုတော့တခါလေးမေရီတို့က mascara မထွက်တာလို့ခြောက်တာလို့ဖြစ်တဲ့အခါမှာ mascara ကိုဒီလိုမျိုးလေထူးတန်ထူးတူလိုမျိုးလုပ်တတ်ကြပါလေဒီလို pumping လုပ်ခြင်းအပြင်အပြင်လေတွေက mascara ထဲကိုဝင်ပြီးတော့ mascara ကဟိုနေရာပဲဝယ်ရသေးရဲ့အခု၆ဝါးပြီဘာဖြစ်လို့ခဲပြစ်သွားရလဲအဲ့လိုမျိုးမေကွန်းထုတ်စရာဖြစ်တတ်ပါတယ်အဲ့လိုလုံးမဲ့စားမေရိုးကမတ်စကာရာတုတ်တန်လေးကိုအထဲမှာနှံ့အောင်ဝိုက်ပြီးတော့တေချာလေးဝိုက်ပြီးတော့ထုတ်လိုက်လို့ရှင်မတ်စကာရာရည်ရည်မြိုင်ပါလာပါပြီဒီလိုနည်းကိုသုံးလို့ရပါတယ်ဒါ tips number 1ပါ tips number 2 mascara 6ဝါလို့ရှင်ရည်နွေးစိမ်ပေးပါပစ္စည်းတော်တော်များတော့ cosmetic ပစ္စည်းတော်တော်များတော့6လပဲခံပါတယ်ဒါပေမဲ့ကိုကဒီ6လအတွင်းမှာမသုံးဖြစ်လို့ mascara 6ဝါရဲဆိုလို့ရှင်ဒီလိုမျိုးနီးနေဖြည့်ရှင်းလို့ရပါတယ်ယူနီပူပူလေးထဲမှာမတ်စကာရာကိုထည့်ပေးလိုက်ပါပြီးရင်5မိနစ်10မိနစ်လောက်စောင့်ပြီးလို့ရှိရင်မတ်စကာရာကငကိုအတိုင်းအရည်ပြန်ထွက်လာပါပြီဒါကတော့ tips number 2ဖြစ်ပါတယ်Tip number 3 mascara ကို eyeliner အဖြစ်အသုံးပြုပေးပါ။တခါလေလောလောလောနဲ့အပြင်သွားရတဲ့နေ့တွေဒါမှမဟုတ်တငယ်ချင်းအိမ်မှာစားသွားကြတဲ့နေ့တွေဆိုရင်တကယ်လို့ကိုက mascara ပဲပါသွားတယ် eyeliner မပါခဲ့ဘူးဆိုလို့ရှိရင်ဒီလိုမျိုး angle brush လေးနဲ့ mascara လေးကိုအနည်းငယ်ယူပြီးတော့မျက်လုံးတောင်းမှာချိန်လို့ရပါတယ်။ဒါကတော့ tips number 3 ပါ။ Tips number 4မျက်တောင်ကော့မယ်ဆိုရင် eyelash color ကိုအပူပေးပြီးမှကော့ပါ eyelash color ကိုမြစ်ချစ်ဒါမှမဟုတ် hair dryer နဲ့အပူပေးလို့ရပါတယ်အရင်မတရားပူအောင်လို့မလုပ်ပါနဲ့မျက်လုံးအပူလောင်သွားပါလိမ့်မယ်မျက်လုံးမျက်ခွန်ပေါ်မှာကပ်ဖို့အနေတော့အပူချိန်လေးပဲလုပ်ပြီးတော့မျက်တောင်ကော့ပေးပါမျက်တောင်ကော့တန်ကိုမျက်လုံးပေါ်မှာတခါတည်းကော့ရတဲ့ဒီလိုအပူပေးပြီးတော့ကော့တဲ့ဥစ္စာကမျက်တောင်လေးတွေကိုပို့ပြီးတော့ကော့ညွတ်စေပါတယ်Tip number 5 business ကအသုံးပြုပြီးမျက်တောင်ကော့ပါတခါလေ eyeshadow လိမ့်ပြီးသားနေရာမှာ mascara လေးလိုက်လို့ရှိရင် eyeshadow မျက်ခွန်ပေါ်မှာ mascara တွေပိတ်သွားရမလားဒီလိုပြဿနာကိုဖြေရှင်းဖို့အတွက် business ကလေးကိုအသုံးပြုပေးပါနေရာတကမှာအလွယ်တကူအလင်းစလူဖြစ်တဲ့အချိန်တိုင်းမှာထုတ်ဆိုးလို့ရပါတယ်အောက်မျက်တောင်လေးတွေအတွက်လည်း business ကကိုအသုံးပြုပြီးတော့မျက်တောင်ကော့ပေးလို့ရှိရင် mascara တွေမပိတ်တော့ပါဘူးနော်ဒါကတော့မေရီတကယ်ချင်းမှုဖြစ်ပါတယ်မေရီတယောက်တည်းပဲလုပ်ပြနေလို့ရှင်ပြိတက်တဲ့ပြင်းနေမှာဆိုလို့ modern လဲထားပါတယ် okay အခုဒီငှူရဲ့မျက်လုံးလေးက Bella Superstar Lashes Mascara ကိုချက်ပြီးနောက်ပိုင်းရှည်လျားကွညွတ်နေတဲ့မျက်လုံးလေးဖြစ်ပါတယ် Tips number 6ကမတ်စကာရာသုံးတန်ချိုးပြီးတော့အသုံးပြုရမှာဖြစ်ပါတယ်ရိုးရိုးမတ်စကာရာသုံးတန်လေးကို airbrush အတိုင်းအလျားလိုက်သုံးတာထက်မတ်စကာရာသုံးတန်လေးကိုနည်းငယ်ချိုးပြီးတော့ပေါ့နော်သတိထားပြီးတော့ချိုးရပါမယ်မချိုးဝအောင်သတိထားပြီးတော့ချိုးလိုက်ပြီးလို့ရှင်အဲ့လိုကိုကိုကောက်ဖြစ်သွားတဲ့အဥ္စာလေးနဲ့မျက်တောင်လေးပေါ်မှာချေလို့ရှင်ပူပြီးတော့မျက်တောင်တမြင်ချင်းစီကိုပူရှည်စေပြီးတော့ကော့ညွတ်တဲ့ effect ကိုရရှိစေမှာပါTips number 7ကမျက်ခုံးမွေးမရှိရသူတွေအတွက်ပိုကောင်းပါတယ်မျက်ခုံးမွေးမရှိရသူတွေအနေနဲ့တနေ့ကုန်မျက်ခုံးလလလေးနဲ့ကြာရှည်ခံရှင်နေဆိုလို့ရှိရင်တော့အခုလိုမျိုး Bella Superstar Lashes Mascara လိုမျိုး Waterproof Mascara ကိုမျက်ခုံးပေါ်မှာတင်ဆွဲပါရေဆိုးလဲခံတဲ့အတွက်ကြောင့်မလို့နေပူတဲ့အခါမှာချွေးထွက်ရင်ပဲဖြစ်ဖြစ်မိုးရေဆိုးမြင့်ရင်ပဲဖြစ်ဖြစ်မပြတ်သွားဘဲနဲ့ Long Lasting Effect ကိုရရှိစေမှာဖြစ်ပါတယ်နောက်ဆုံး tip လေးကတော့ makeup ကွက်တဲ့နေရာတွေကို mascara နဲ့ဖုံးမှဖြစ်ပါတယ်။တခါလေအလုပ်အရင်ရှုပ်တဲ့အချိန်ပဲဖြစ်ဖြစ်ကျောင်းဝင်လောလောလောသွားတဲ့အချိန်ဖြစ်ဖြစ်နောက်ကျတဲ့အချိန်ဖြစ်ဖြစ် makeup ကိုပြပြရေးရလိမ့်သွားတဲ့နေ့တွေမှာစပင်တွေမှာ makeup တွေပေးသွားတဲ့အချိန်တွေရှိတတ်ပါတယ်။အဲ့လိုအချိန်မျိုးဆိုလို့ရှိရင် mascara ကိုနည်းနည်းလေးယူလိုက်ပါပြီးလို့ရှိရင်ဒီစပင် makeup ပေးသွားတဲ့နေရာလေးမှာလိမ့်ချပေးလိုက်ပါပြီးရင်တော့လက်ချောင်းလေးနဲ့ blend ပေးလိုက်ပါလက်ပေးသွားလို့ရှိရင်တော့ tissue နဲ့ဒါမှမဟုတ်လို့ရှိရင်လက်တန်စည်နဲ့ဆေးလိုက်လို့ရပါတယ်
ကဲအခုမေကပ်ပေးနေရရင်မရှိတော့ဘူးဒီနေ့မေပြပြတဲ့မတ်စကာရာ tips လေးကိုအားလုံးမနစ်တဲ့သဘောကျလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုသဘောကျလို့ရှိရင်တော့ like and share လေးလုပ်ပေးပါမသိသေးတဲ့ငယ်ချင်းတွေရှိလို့ရှိရင်လည်း mention ခေါ်ပေးအောင်နော်ပြီးရင် Bella page မှာ campaign တစ်ခုရှိပါတယ်ဒီ Bella Superstar Lashes ကိုဆိုပြီးတော့ with and without ပုံလေးကိုသူတို့ page အောက်မှာ comment တာနဲ့စုငွေတသိန်းကျဲရမယ်အခွင့်အရေးကိုပါဝင်လို့ရမှာဖြစ်ပါတယ်အသေးစိတ်ကိုသိချင်လို့ရှိရင်မေ page link လေးကိုအပေါ်က content မှာရေးထားပေးပါမယ်ကဲဒါနဲ့မေတင်ငယ်ချင်းအခင်းဝါနဲ့တူရနော် comment မှာပြောခဲ့ပါအောင်ကြည့်ရှုပေးတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော် bye bye